ဒီလိုဟာအထူးစီးပွားရေးဆောင်ကြောင့်ကြီးကရင်နေနာသူတွေကိုရော့ကြီးပေးတဲ့အခါကမ္ဘာရဲ့နီလန်တိုင်းအတွက်ချက်ပြီးနိုင်ငံတကာစံနှုန်းတွေနဲ့အညီလှူဆောင်သွားမယ်လို့အထူးစီးပွားရေးဆောင်အကောင့်ထယ်ဖော်ရေးဥက္ကဋ္ဌဒုဝန်ကြီးဦးဆက်အောင်ကဇူလိုင်30ရက်နေ့မှာပြောဆိုလိုက်ပါတယ်။ဒေသခံပြည်သူတွေရဲ့လူမှုစီးပွားဘဝတွေပိုကောင်းမွန်စေဖို့ဒါမှမဟုတ်မူလအခြေအနေပြန်လည်ရောက်စေဖို့စီမ
ာသွားရတဲ့လူတွေကိုသူတို့ရဲ့မူလစီးပွားရေးနဲ့လူမှုရေးအခြေအနေများထက်ပိုမိုကောင်းမွန်စေရန်ဒါမှမဟုတ်နောက်ဆုံးမူလအခြေအနေတည်တယ်လဲရောက်ရှိစေရန်ကျွန်တော်တို့ဒီမှာကိုကျွန်တော်တို့တွက်ချက်ထားမှာဖြစ်ပါတယ်ဒီမှာကြည့်ပြီးမှာကတော့အခြေခံဘူပေါင်းကတော့ကျွန်တော်တို့ခုနလိုဒီကမ္ဘာပံရဲ့အစီကမ္ဘာပံရဲ့ဒီလအဆိုင်ကျွန်တော်တို့ဒီမှာကိုတွက်ချက်မှာဖြစ်ပါတယ်အရင်တခြားနေရာတွေမှာတော့ဘယ်လိုလဲဆိုတော့ okay view energy ကတော့ဆိုပြီးတော့ပေးလိုက်ပါတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံတကာထုံးစံရ view energy ကတော့ဆိုပြီးတော့ကျွန်တော်တို့ပေးတာမဟုတ်ပါဘူးကျွန်တော်တို့အကုန်လုံးကိုအပိုင်းနဲ့အပိုင်းလိုက်ကျွန်တော်တို့တွက်ပြီးတော့ပေးပါတယ်ဒီလိုဟာအထူးစီးပွားရေးဆောင်ကြအောင်ဝင်ငွေဆုံးရှုံးနှိမ့်နာမှုရှိမဲ့ဒေသခံတွေအတွက်ပေါ်ပေါက်လာမဲ့အထူးစီးပွားရေးဆောင်မှာအလောက်ကန်ခွင့်လန်းတွေရရှိဖို့အသက်မွေးဝမ်းကြောင်းသင်တန်းတွေအခမဲ့တင် जा ပေးမှာဖြစ်ပြီးမြေယာဆုံးရှုံးမှုအတွက်လည်းအစားထိုးပြန်လည်ပေးရသွားမယ်လို့ဆိုပါတယ်ဆိုတော့ဘာလို့ဒီဝိုင်းဆိုပြီးဖြစ်လာလို့ဆိုရင်အလုတ်ကခွန်းလန်းတွေပေါ်လာလို့ရှိရင်အဲ့ဒီမှာအလုတ်လုတ်မှုတွေကျွန်တော်အမှတ်ထားပါမယ်အလုတ်ပြီးဖို့တွေဒါပေမဲ့ကိုယ်ကမတက်လည်းဘာလို့မှမရပါဘူးအဲ့ဒီအတွက်ကြောင့်မတက်ဘူးဆိုတာမရှိအောင်လို့အတွက်မွေးဝမ်းကြောင်းတည်တန်းကြောင်းကိုကျွန်တော်ပြီးမှာဖြစ်ပါတယ်ဒီတည်တန်းကြောင်းတွေတက်ဖို့လည်းပတ်စံပေါ်ပါမယ်ကျွန်တော်တောင်းဝန်ပေးပါမယ်အထူးစီးပွားရေးဆောင်ရဲ့ပထမအဆင့်စီမံကိန်းကောင်ထယ်ဖော်မဲ့မြေဧက960ကျော်ရဲ့ရောက်ရှိနေတဲ့ဒေသခံပြည်သူတွေကိုနှိမ့်နာကြေးပေးဖို့အသေးစိတ်ဆွေးနွေးမှုတွေကိုလာမယ့်ဩဂတ်လထဲမှာလှုပ်ဆောင်သွားမှာဖြစ်ပြီးစီမံကိန်းကို2015မှာအပြည့်အစုံဆောင်ရွက်မယ်လို့ဆိုပါတယ်စီမံကိန်းပထမအဆင့် area ထဲမှာမပါဝင်သေးတဲ့ကြေးရွာတွေအတွက်မူလအတိုင်းနေထိုင်ခွင့်ရှိနေမှာဖြစ်ပြီးစီမံကိန်းနောက်ထပ်အဆင့်တွေလှုပ်ဆောင်တဲ့အခါမှာရောကြီးကိစ္စညှိနှိုင်းသွားမှာဖြစ်တာမို့ပထမအဆင့်စီမံကိန်းနဲ့ပါဝင်နေတဲ့အလွမ်းစွန်းတဲ့အသီးလောဟာကြေးရွာတွေကိုရောကြီးပေးမဲ့ကိစ္စကံကောစရာမရှိဘူးလို့လေသမားဦးမြလှိုင်ကပြောဆိုပါတယ်ကိုယ့်ဒီဟက်တာလေးကရေပြင်ပမှာရှိတဲ့ဒီလေသမားတွေကလေသမားတွေဆိုရင်လည်းကိုယ့်လေကိုယ်စိုက်စားဟောရိုးရိုးနေတယ်အပြင်ဒေတာကနေလည်းကိုယ့်ရင်ကိုယ်နေကိုယ့်လုပ်ငန်းကိုကိုယ်လုပ်ပြီးတော့ကိုယ့်အကိုအေးစိစိနေကြပါတကယ်လို့ဒီရဟက်တာလေးရတွေကစီမံကိန်းဆောင်ရွက်ပြီးလို့ပြီးသွားရင်ကိုယ့်ဘက်ကိုထပ်ပြီးတော့ဆောင်ရွက်မယ်ဆိုလို့ရှိရင်လည်းအဲ့ဒီကြတော့မှပါဝင်ပြီးတော့သူဆက်လက်ဆောင်ရွက်မယ်ကိုလိုလိုစီတော့ဒီဘက်ကိုဘာမှမလုပ်သေးဘူး။တဲ့နိုင်ငံတကာရဲ့စာရင်းစာညွန့်နဲ့အညီ။ဒါရော်ကြီးကိုတွက်ချက်ပြီးရောမယ်လို့ပြောတာ။ဒါသူတို့ဒါဘာဘယ်လိုမူဝါဒနဲ့ကျင့်သုံးတယ်လဲဆိုတော့ကပ္ပဗန်ရဲ့မူဝါဒနဲ့ကျင့်သုံးတယ်လို့ဆိုတော့ကပ္ပဗန်ရဲ့မူဝါဒကိုလေ့လာလိုက်တဲ့အခါကျတော့လေဒါအားလုံးဒီပြည်သူအားလုံးလက်ခံနိုင်လို့တဲ့မူဝါဒဖြစ်နေတယ်။ဒီမူဝါဒနဲ့ပြီးရောရင်ကန့်ကွက်စရာမရှိဘူး။